မင်္ဂလာပါယခုကျွန်တော်တို့ဒီဆိုမဲ့တချင်းရတော့လာမင်းတာချင်းနေကွေးချင်းတချင်းဖြစ်ပါတယ်ဆာရေးဆရာဘဘဦးကြီးမုံရေးသားထားတဲ့မမကြီးဆိုထားတဲ့တချင်းတစ်ပုဒ်ပါအမိမမကြီးပေါ့ဒီတော့ယခုပြန်ဆိုမှာတော့ကျွန်တော်တို့မိသားစုပါကျွန်တော်အမိဒေါ်ဝင်းမကြီးကျွန်တော်ကိုနေဆရာအောင်ကြည်မူကျွန်တော်ညီမလေးជីជីဝါကျွန်တော်အောင်ဆိုးမူကျွန်တော်ကိုကိုကြည်ဆိုးတို့ជីជីသားတို့ညီမလေးအကုန်မိသားစုဆုံးအောင်မကြည်စာတို့အကုန်ထည့်ပြီးဆိုးကြပါလေတချင်းကမလောက်ဘူးအပိုက်တွေကဒါကြောင့်ဒါကတော့မိဘမေတ္တာဖခင်မေတ္တာကိုဖော်ကျူးထားတဲ့တချင်းလေးတစ်ပုဒ်ပါဒါပေမဲ့ကျွန်တော်တို့အဖေကတော့သူပတ္တလမတီးရလို့ဆိုပြီးတော့ကျွန်တော်ကအမေကြီးနဲ့ကိုက်အောင်အမေကနင်းနေအတန်နေကနာနေပြီဆိုတော့ကြီးကို B flat ပြောင်းလိုက်တော့ပတ္တလကတီးမရတော့ဘူးအဖေကသူမတီးရလို့စိတ်ဆိုးပြီးခုတော့အပြင်ထွက်သွားတယ်ကဲဒါလေးကိုနားဆင်ကြည့်အောင်ဒီတော့တီးမုတ်ထားတာကတော့နင်းเสียပလီအကုန်ကျွန်တော်ကိုကြည်မိုးပါကျွန်တော်ကတော့ညီမဆိုင်ဝိုင်းကြီးမောင်းကျွန်တော်တိခတ်ထားပါတယ်ပက်မကြောင်လကွင်းစီးဝါကိုတော့ကျွန်တော်တငယ်ချင်းချစ်ဆုံးတငယ်ချင်းဒီမုံရမျိုးမှချင်းသင်းသားလေးတော်စင်ဖြူမှတိခတ်ပေးထားပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရာဇယုတ်ဒီတိုင်းခံမှာဘိမတာရမင်းကြီးနဲ့ဝိရဟိမိဗျာကြီးနတ်ဆန်ဝိရဟိမိဗျာကြီးမှာပြိတ္တိခါလာဘိမတာရမင်းကြီးလက်မောင်းသွေးကိုမှဖောက်တောက်ခြင်းပါတဲ့လေဤသို့ချင်းချင်းတက်တော့ပညာရှိပရောဟိတ်များမှအဖတ်တတ်မဲ့သားပါလို့ပြောရတာနဲ့ဖခင်ဘိမတာရမင်းကြီးဟာသားတော်ရအောင်မူခဲ့ရှာပါတယ်သားတော်ကြီးပြင်လာတဲ့အခါဒေဝရတ်ကိုဆရာတင်ပြီလို့ဒေဝရတ်ကငါကဖះကိုတက်ပြီးဖះလို့မင်းကမင်းအဖေကိုတက်ပြီးဘယင်လုံးဆိုဖခင်သိအောင်ကြံစီပြီးတော့ဖန်းစီခေါ်ဆောင်ပြီးတော့အချင်းထောင်ထဲကိုချလိုက်ပါတဲ့လေတရားတန်ဃာတို့သည်
ငါဤဥွေရာအစ်တာဖြစ်တော်မူပြီးငါဤသားတော်သည်ဆရာပေါင်းများယူထားခင်ကိုတတ်ဖို့ကြံရပြီမဲ့ဒီမှုအစ်တစ်ဖြစ်သူအဟောင်းမဖြစ်ကောင်းပါစေ ไสยอกเคลีไดเมียบโหยาตะจูมาเลโลทินชะเมตยาอิสิ้งทวาทัตติอมิ่งนอศีไลติปะยิงนังจะไผมตาระนากันยะเลมีอสาหิมะเปเตเวเนจงซียันตั่วอัจฉะจะลีลีปิゅติไดมะเตไนจิงกะซินญันทวายันตะมะทาอมุปิゅเยเอกันผิดไดยาติ เดนอาจารย์ทอดชินตวยลุซินญานชอกขึ้นมาปีรอบีพอวาฉีซงลั้นชอกขึ้นมาจုံอองอดีฉีบวาโกดาเนควဲซาเนเจลุตึกยามีอเม่งนอนากันตะฉะลุยาสะตันอดี ဝေတရားကိုခံစားရတော့
ตะนามะถอดดีเวเมยเอกูแลตูมะจอกม้องมามันเวตันเมียเวกูแลตูมะย่อมะไม่ตะกาคองชุบอไมกูลุโลนีเรนตะเน่งาจินยามีเบียบรมยาหนุ่งงจามุกเวพูตาอุตันเซนคว้าเมนอมูจองตะเรเมงลาชอกตินลายังเบตะกะเรเมตตากูน้ามะเลตันยอเซนสุรามะตีญาเดอะซาระตะเมนนาหานะลงหะเรยามาตะถะปะมาถะล้อมหาตานะสุเดจะตีถะเมียวันเมียวบีปีติฤอะเลียนเวบีม่องนั้นยะเวกองยุยต้งเหยันแทมีเบียอะซองโกเวเลรอกะตีตีเนกะเบียกะตีเปียวชวนมิวรุซวากูเลรอดี Terima kasih.
Thank you.